မလွတ်လာရေးအတွက်တမတော်ဖွဲ့ဖို့ဂျပန်ကြီးမှာကွယ်တကယ်ပဲအသက်နဲ့လဲလို့ဆင်းရဲဒုက္ခခံတာကြံစီတယ်သူရဲ့ကောင်းတဲ့ဘိုးအောင်ဆန်းနဲ့အာဇာနည်တွေရဲ့မလွတ်လာရေးအတွက်တမတော်ဖွဲ့ဖို့ဂျပန်ကြီးမှာကွယ်တကယ်ပဲအသက်နဲ့လဲလို့ဆင်းရဲဒုက္ခခံတာကြံစီတယ်သူရဲ့ကောင်းတဲ့ဘိုးအောင်ဆန်းနဲ့အာဇာနည်တွေရဲ့ငါတို့ဗမာပြည်အမိဖတိုင်းကကွယ်ဘိုးအောင်ဆန်းလို့သူရဲ့ကောင်းတွေမွေးရမယ်ငါတို့ဗမာပြည်ဝဲအမိဖအပေါင်းတို့ကကွယ်အာဇာနည်အစ်စ်ကိုတို့တွေမွေးရမယ်ဩဘရင်လောင်နဲ့ရာရာတရစ်တို့လိုမင်းရဲ့ကြော်စွာဗမာပုံထဲအလောင်းဖရာတို့လိုကွယ်ဗမာတိုင်းဗမာမျိုးအားကိုလောက်ပေးတယ်မကြောက်တော့မယွန့်တော့ဗမာတွေအောင်ပန်းဆွရလေတယ်အခုပါတီရဲ့ရှိရမယ်ဗမာနိုင်ငံထူထောင်ရန်နဲ့ရိုးရိုးမတိမ်အောင်ကြံဆောင်လေတဲ့နေမျိုးသားကြီးဗမာပြည်လက်ယုံဗမာနိုင်ငံအလုံးထင်ပေါ်စေတဲ့စိတ်အားသန်သန်မန်းကိုမလျှော့တဲ့ငါတို့လူမျိုးတကူရှိဖို့သူရဲကောင်းတွေစုံကြည့်တယ်တကယ်ပြီတတို့မဟာဗန္ဓုလနဲ့စွမ်းတတ္တိရာဇဝင်ပြောင်းလဲ